iPhone 14 Pro Max စကန်ဝယ်ကိုင်မယ်လို့စဉ်းစားနေဒီဗီဒီယိုလေးမှာတော့ iPhone 14 Pro Max ရဲ့အားသာချက်အားနည်းချက်အပြင် iPhone 14 Pro Max စကန်ဝယ်ကိုင်တော့မယ်ဆိုရင်တိကိုတိထားမယ်ချက်လေးတွေကိုပြပြပြီးတော့မှာဖြစ်လို့ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe မလုပ်ရသေးဘူးဆိုရင် like and subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါကျွန်တော် 12 Pro ဗီဒီယိုလေးတင်လာတဲ့အောက်မှာကျွန်တော်တို့ customer တယောက်ကမေးထားတယ်ပေါ့နော်ကျွန်တော်14 Pro Max ကိုဒီချိန်မှာအခုဒီ2016ခုနှစ်မှာဝယ်ကိုင်တင်သေးလားလို့မေးထားတော့ကြောင့်မို့လို့ကျွန်တော်အဲ့ဒီဟာလေးကိုလည်း RP ပြန်ပေးနေကျွန်တော်ဗီဒီယိုလေးတစ်ပုဒ်ဖန်တီးပြီးတာ iPhone model upgrade ဘယ်လောက်ပဲထွက်တယ်ပြောလက်ရှိဒီ iPhone 14 Pro Max ကကျွန်တော်တို့ကိုဆွဲဆောင်မှုရှိတဲ့ phone တစ်လုံးအနေနဲ့ရှိနေသေးပါပဲ upgrade ဖြစ်နေသေးလို့ပြောလို့ရပါတယ် iPhone 14 Pro Max screen size 6.7 inch battery mAh က4300ကျော်ပါပြီး A16 Bionic chipset ကိုအသုံးပြုထားပါတယ်ဗျဒီကောင်ရဲ့အားသာချက်လေးကိုအရင်ဆုံးဖျက်ပြပေးမယ်ဒီကောင်ကပထမဆုံးအနေနဲ့က Dynamic Instant ဒီကောင်ကိုတိတိကျကျထင်ရှားကျွန်တော်တို့ဆက်ဆောင်မှုပေးတာ Dynamic Instant တစ်ခုဖြစ်တယ် Dynamic Instant ကဘာတွေကောင်းလာလဲဆိုတော့အဓိကတော့ကောင်းလာတဲ့ကိုလှပတာပေါ့ကျွန်တော်တို့တချင်းနားထောင်တာပဲဖြစ်ဖြစ် Nodi တွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီ Dynamic Instant လေးမှာပြသပေးတယ်14 Pro မှာစပြီးရရှိတာဒါကျွန်တော်တို့ဆက်ဆောင်မှုပေးတယ်နောက်တစ်ခုကကျွန်တော်တို့ always on display ကျွန်တော် screen ပိတ်ထားတဲ့အနေထားမျိုးမှာတော့ဒီလိုမျိုးကျွန်တော်အချိန်တွေကျွန်တော်တို့နေ့တွေပြီးတော့ notification တွေကိုပြသပေးတယ်ဒါကလည်းကျွန်တော်14 Pro မှာစပြီးတော့ရရှိတာဖြစ်တဲ့ကြောင့်ကျွန်တော်တို့က future တစ်ခုကတော့ကျွန်တော်တို့ camera 48 megapixel ဖြစ်ပါတယ်ကျွန်တော်တို့ iPhone လေးထဲမှာပထမဦးဆုံး14 Pro မှာစပြီးရရှိတဲ့48 megapixel camera နဲ့တော်တော်လေးကျွန်တော်တို့ရဲ့လုံဆောင်ချက်တွေကျွန်တော်တို့ရဲ့ဘဝမှာအများကြီးရေးပါတယ်ဘာလို့လဲဆိုတော့ camera မှာ48 megapixel camera ကျွန်တော်တို့ပုံတွေကိုကြည်လင်ပြတ်သားတာရိုက်ကူးလို့ရတယ်နောက်တစ်ခု action mode ပါတယ်ဒီကောင်မှာ action mode ပါတယ်ကြောင့်ကျွန်တော်တို့ပြင်းလွှမ်းရိုက်တာဖြစ်ဖြစ်ကျွန်တော်တို့ကားစီးရင်ပဲကျွန်တော်တို့ရိုက်တာဖြစ်ဖြစ်ကျွန်တော်တို့ပုံတွေကိုလုံးဝလှုပ်ချင်းကျွန်တော်တို့ဝါချင်းမရှိဘူးလုံးဝကြည်လင်ပြတ်သားတဲ့ပုံတွေရရှိတယ်နောက်တစ်ခုက cinematic mode ကို 4K ကျွန်တော် HDR တွေရရှိရတဲ့ကြောင့်မို့လို့ကျွန်တော်တို့အလန်းသားဗီဒီယိုတွေနဲ့ content creation လုပ်မယ်ဆိုရင်တော့ iPhone 14 Pro Max ရဲ့ camera နဲ့လုံးဝအဆင်ပြေလို့ပြောလို့ရတယ်ပေါ့နော်ကျွန်တော် A16 Bionic chipset ကိုအသုံးပြုထားတဲ့ကြောင့်မလို့ကြီးမားတဲ့ gaming software ပဲဖြစ်ဖြစ်ကျွန်တော်တို့ video edit လုပ်တာတို့တီးပြတာတို့ပဲဖြစ်ဖြစ်မှာကျွန်တော်တို့ ACC နဲ့ကျွန်တော်လုံးဆောင်နိုင်မှာဖြစ်ပါတယ်ဗျနောက်ဆုံး battery life ကတော့ကျွန်တော်တို့ battery က iPhone 14 Pro Max တွေကကျွန်တော် video ပဲကြည့်မယ်ဆိုရင်တော့29နာရီလောက်ထိကိုကျွန်တော်တို့ကြည့်နိုင်တယ်ခံနိုင်ရှိတယ်ဆိုပြီးတော့ Apple ကနေတရားဝင်ချပြထားတာလည်းရှိတယ်ဒါကြောင့်မို့လို့ကျွန်တော်14 Pro Max ဒီ battery ဝိုင်းကိုပူစရာမလို4300ကျော်ပါတယ်တနည်းကုန်သုံးလို့ရပါတယ်ဗျဒါသူ့ရဲ့အားသာချက်လေးတွေဖြစ်တယ်အားနည်းချက်လေး Pro Max ရဲ့အားနည်းချက်ကတော့ကျွန်တော်တို့ frame ကိုအရင်စပြောရမယ်သူကတော့ stainless steel frame ကိုအသုံးပြုထားတဲ့ကြောင့်မလို့ weight အရင်လေးတယ်240 gram ထိရေးတယ်လေးရတဲ့ကြောင့်မလို့ကျွန်တော်တို့တနည်းကုန်ဖုန်းကိုကင်ပြီးတော့သုံးရတဲ့လူတွေဂိမ်းကစားမဲ့လူတွေကြာဂိမ်းကစားတဲ့လူတွေဆိုရင်လုံးဝမပြေဘူးဗျလက်အရင်ညောင်းတယ်ဒါသူ့ရဲ့အားနည်းချက်တစ်ခုဒုတိယတစ်ခုအနေနဲ့ကကျွန်တော်တို့ဒီမှာကျွန်တော်တို့ lightning port ကကြတော့ကျွန်တော်အခု15 series မှာဆိုင်ရတဲ့တိုက်စီပေါ်နဲ့ရှင်းမယ်ဆိုရင်အများကြီးအားနည်းချက်တွေရှိတယ်ဒီကောင်ကကျွန်တော်အားဝင်တော့နေတယ်နောက်တစ်ခုကကျွန်တော်တို့ဒီထဲကကျွန်တော်တို့ data တွေကိုကွန်ပျူတာထဲကိုကျွန်တော်တို့ကျိုးနဲ့ transfer လုပ်တဲ့အခါတွေမှာဆိုလို့ရှိရင် lightning port ဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ရဲ့အချိန်တွေအများကြီးပေးရတယ်ဒါဒီကောင်ရဲ့အားနည်းချက်နော်ပြီးတော့အားဝင်တာနေတယ်တနားရီကျော်လောက်ထိကျွန်တော်အားပြဖို့သွင်းရတယ်ပေါ့နော်ဒါကဒီကောင်ရဲ့အားနည်းချက်တစ်ခုဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်ကင်မရာဘန်ကတော့ကျွန်တော်48 megapixel ကင်မရာကိုအသုံးပြုထားတဲ့ကြောင့်ကင်မရာဘန်ကြီးတယ်ကာဗာမတက်ပဲသုံးမဲ့လူတွေမျက်နှာပြင်ကိုချပြီးသုံးမဲ့လူတွေလုံးဝမပြေဘူးဗျကင်မရာဘန်ကြီးရတဲ့ကြောင့်မလို့နော်လှုပ်နေမယ်နော်โอเคဒါကတော့ဒီကောင်ရဲ့အားနည်းချက်၃ချက်ဖြစ်ပါတယ်ဗျ brother တို့သိတဲ့အားနည်းချက်အားသာချက်လေးရှိရဆိုတော့ကျွန်တော်ပြောပြတဲ့နေရာမှာလိုအပ်ချက်တွေရှိသွားလို့ရှိရင် comment မှာရေးခဲ့နိုင်ပါတယ်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲကျွန်တော်အဆုံးသတ်မယ်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ